တကြီးရွယ်ဦးဘိုးဘွားတွေကိုတမိုးထားလေးစားတဲ့မြမလူမှုအတိုင်းဝိုင်းမှာတည်သည့်တိုင်ပြုစုဆောင်ရှောက်ကြတာရင်းကျေးမှုတစ်ခုဖြစ်ပါတယ်။ဒါပေမဲ့အသက်80ရွယ်အဖိုးတယောက်ကိုလမ်းမတော်ဆံပြယုံပြီးမှဇူလိုင်3ရက်နေ့ညကစွန့်ပစ်ခဲ့ပါတယ်။ဘာဖြစ်လို့လဲ။လမ်းမတော်ဆန်လန်းထိတ်နဲ့အနော်ယထာလမ်းတော်မှာအိမ်ကားတစ်စီးခဏရပ်ပြီးလူသွားလာရှင်းချိန်17နာရီလောက်မှာတော့အဖိုးကိုစောင်းနဲ့နွားနို့တထုတ်ချပေးပြီးအရှိန်နဲ့မောင်းထွက်သွားတာကိုမြင်တွေ့ခဲ့ရတဲ့ဦးကျော်စိုးနိုင်ကဒီမြင်ကွင်းဟာတိတ်ကိုကြေကွဲဖို့ကောင်းတယ်လို့ပြန်ပြောပြပါတယ်။ကျွန်တော်တွေ့တာတော့ကျွန်တော်အုတ်ခုံမှာညနေထိုင်းနေတဲ့ချိန်မှာကားတသိဝါနဲ့ဒီအဖိုးအိုကြီးကိုချဝတာတွေ့တိုက်ပါတယ်။တွေ့တဲ့ချိန်မှာဖိုးအိုကြီးရဲ့လက်မဖြစ်တော့ကျွန်တော်ဒီဘက်ကန်းကိုမပြီးတော့ကျွန်တော်အုတ်ခုံပေါ်မှာကျွန်တော်ကြေကြေနာချောင်းစုံပြီးတော့နွားနို့လေးတွေပါလေးချိုရီးလေးတွေကျွန်တော်တိုက်ပြီးတော့ရက်စကားကိုဖုံးချတဲ့ဥက္ကဋ္ဌကိုဖုံးချတဲ့တက်ထိုင်ရကိုကြောင်းကြားအရေးပေါ်ကားကိုကြောင်းကြားပြီးတော့ကျွန်တော်ပြည်သူစိတ်ဝင်ရောက်အောင်ကျွန်တော်ပါဘုကူညီပေးတာပါဒါမှတကူတော့ရှိတော့အကူကအခုကျွန်တော်ကဟိုကိုအပအသက်ရောက်လောက်ကြီးဖြစ်တဲ့ခါကျတော့ကိုတငငင်းတယောက်တော့မှဒီလိုပြစ်ထားလို့မရဘူးလေဒါမှတော့လူသားမဆန်တဲ့လူတွေရဲ့လောက်ရကိုကျွန်တော်နေနေရတယ်ဘလို့မှကြည့်လို့မရတဲ့အတွက်ဒီဖိုးကိုကျွန်တော်မိဘအပသားမင်းကဲ့သို့ပြုတ်ပြလိုက်တာပါအသက်ကြီးလာတဲ့ခါကျတော့ပြလို့ရှိရင်သားသမီးတွေကမိဘဒီအပေါ်မှာတန်ဖို့မထားကြဘူးတံမိုးမသားကြောင့်မိဘတို့ပြစ်ဆက်လက်ကလောက်ကြတယ်အခုဖြစ်ရကတကယ်လူမထမ်းနဲ့ဖြစ်ရပါဘူးမိဘဘိုးဘွားတွေပေါ်သားသမီးတွေတံမိုးမထားကြတဲ့လောက်ရဟာလူသားမဆန်ဘူးလို့လဲဆိုပါတယ်ရက်ွက်အုပ်ချုပ်ရေးမှူးဦးစိုးမြင့်အောင်ကတော့စွန့်ပစ်ခံဖို့ဟာစကားကောင်းကောင်းမပြောနိုင်မဲအပြက်နေတာကြောင့်ရန်ကုန်စေးရုံကြီးကိုအ мян ဆုံးပို့ဆောင်ပေးခဲ့တယ်လို့ပြောပါတယ်ဆန်နလန်းနဲ့အနော်ဒါလန်းတောင်စံပြရုပ်ရှင်ုံရှိမှာသားတစီအဖိုးကြီးအသက်80ကျော်အဖိုးကြီးတယောက်ကိုလာပြီးချသွားတယ်လို့ဖုံးဆက်အကြောင်းကြားပါတယ်အဲ့ဒါနဲ့ကျွန်တော်ရောက်တဲ့နေရာကနေပြီးတော့ကျွန်တော်အဲ့ဒီအခင်းဖြစ်နေရာကိုကျွန်တော်10နာရီ55မိနစ်မှာရောက်သွားတယ်ရောက်သွားတော့ဒီအသက်80ဝန်းကျင်အဖိုးကြီးအရန်အားပြတ်နေတယ်ကျွန်တော် online အသက်ရှင်နေတယ်အဲ့လိုတွေ့ရတဲ့အတွက်ကျွန်တော်ချက်ချင်းစီစဉ်ပါတယ်ချက်ချင်းစီစဉ်ပြီးတော့ ambulance နဲ့ကျွန်တော်ဦးဆောင်ပြီးတော့ကျွန်တော်ကရက်ွက်ကလုံယုံကြီးအပွဲတွေရယ်ကျွန်တော်တို့မြင်နေမိသားတော့ဖော်ဝင်လေးရယ်ကျွန်တော်တို့ဒီအဖိုးကြီးကိုကျွန်တော်တို့ဒီ ambulance နဲ့ရန်ကုန်စီးရုံရေးပေါ်ဌာနကိုချက်ချင်းကျွန်တော်တို့ပို့ဆောင်ပါတယ်မြမယဉ်ကျေးမှုရဒီလိုစွန့်ပစ်တာလုံးဝမဖြစ်တင်တယ်လို့ဘာသာတရားရဲ့အဆုံးအမဖြစ်တဲ့မြစ်တာနဲ့လွဲချော်နေတာမို့ဒီလိုဖြစ်ရကြုံခဲ့ရင်အကူအညီပေးကြဖို့တိုက်တွန်းခဲ့ပါတယ်လမ်းမတော်၅ရပ်ကွက်ကပြည်သူတွေရဲ့အကူအညီနဲ့အပြည့်နေတဲ့အဖိုးကိုလိုအပ်တဲ့ကုသမှုတွေပေးနိုင်ဖို့ဆေးရုံတင်နိုင်ခဲ့ပါတယ်